Jesus Christ ကိုသာကင်မရာကနေမရိုက်ကူးမိခဲ့ဘူးဆိုရင်ဘယ်သူမှယုံကြမှာမဟုတ်ဘူး။အားလုံးပဲမင်္ဂလာပါရှင်။ဗမာဆန်းများကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကမ္ဘာတော်ရှိခရစ်ယာန်တွေအတွက်ယေရှုခရစ်ကကမ္ဘာလောကကြီးရဲ့ကယ်တင်ရှင်ဖြစ်တယ်လို့ယုံကြည်ထားကြပါရစေ။ဒါပေမဲ့လွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကရှိခဲ့တဲ့အမျိုးသားတယောက်ကိုဒီကနေ့အချိန်မှာမြင်တွေ့ဘူးသူကတော့ရှိတော့မှာမဟုတ်ပါဘူး။လူတိုင်းကိုယ်တိုင်ကိုယ်ကြမမြင်ဘူးကြပေမဲ့ယေရှုခရစ်တော်ကကျမတို့နာမှာရှိနေတယ်ဆိုရင်သက်တည်းထောက်ထားရည်နဲ့လက်ခံယုံကြည်သူတွေကတော့ရှိနေကြပါရစေ။ဒီကနေ့ဗီဒီယိုမှာယနေ့ခေတ်မှာတော့ယေရှုခရစ်တော်ရဲ့တရှိမှုကိုပြသနေတဲ့သက်သေထောက်ထားတချို့ကိုတင်ပြပေးသွားမှာဖြစ်ပါတယ်။မီလီယံနဲ့မှာခရစ်တော်2019ခုနှစ်အေပီလမှာပြည်ထောင်နိုင်ငံပါရီမြို့ရှိအလက်ခေတ်ကက်သလစ်ဘုရားကျောင်းဖြစ်တဲ့နော့ထရဒမ်ဘုရားကျောင်းခေါင်းမုံမှာဖြစ်ပွားခဲ့တဲ့မိလာမှုကြီးကြောင့်တကမ္ဘာလုံးထိတ်လန့်တုန်လှုပ်သွားခဲ့ပါတယ်။စနေရာစုတုန်းကဆောက်လုပ်ခဲ့တဲ့ဒီဘုရားကျောင်းကယူနက်စကိုကမ္ဘာအမွေအနှစ်နေရာတစ်ခုဖြစ်ပြီးကမ္ဘာပေါ်ကအထင်ရှားဆုံးအဆောက်အအုံများတဲ့ကတစ်ခုဖြစ်ပါတယ်။ဒါပြင်ခေတ်သစ်ခရစ်ယာန်အတိုင်းဝိုင်းအတွက်အလေးစားရဆုံးအထင်ကရနေရာတွေထဲကတစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မိလာမှုဖြစ်တဲ့အခါမှာအားလုံးကတုန်လှုပ်သွားခဲ့ကြပါတယ်။သတင်းတွေအရတော့ဘုရားကျောင်းရဲ့ခေါင်းမိုးအောက်ထပ်ကနေပြီးစတင်မိလောင်ကျန်းခဲ့တာလို့သိရပါတယ်။ကံကောင်းထောင်းမစွာပဲမိသတိပေးချက်ကြောင့်လူအလုံးဘေးလွရာကိုအချိန်မီရွှေ့ပြောင်းနိုင်ခဲ့ပါတယ်။ဒါပေမဲ့ဘုရားကျောင်းရဲ့အစိပ်ပိုင်းအများပြပျက်စီးဆုံးရှုံးသွားခဲ့ပါတယ်။ဒီအခြေအနေတွေကြားထဲမှာပဲဓာတ်ပုံတစ်ပုံကချက်ချင်းပြန့်နှံ့သွားခဲ့ပါတယ်။အချို့ကမီးတောက်တွေရဲ့အလဲမှာယေရှုခရစ်ရဲ့ပုံသဏ္ဍာန်ကိုပြသနေတယ်လို့ဆိုကြပါတယ်။ဒီပုံကိုစကော့တလန်နိုင်ငံကအမျိုးသမီးတူကလူတွေကိုတေချာအနီးကပ်ကြည့်ကြည့်ပါဆိုပြီးပထမဆုံးမျှဝေခဲ့တာဖြစ်ပါတယ်။မကြာမီမှာပဲကမ္ဘာတွန်းရှိလူတွေကခရစ်တော်နဲ့အဆောက်အဦတွင်ကိုရောရဲ့တရှိခြင်းကိုကိုးစားပြုနေတယ်လို့ယုံကြည်လက်ခံလာကြပါတယ်။ဘုရားကျောင်းကိုပြန်လည်တည်ဆောက်ရေးလုပ်ငန်းတွေလှုပ်ဆောင်နေပြီဖြစ်ပြီးအချိန်နှိုင်းငယ်ကြာမယ်လို့မျှော်လင့်ထားခဲ့ပေမဲ့တိုးတက်မှုအလားအလာကောင်းနေရကိုတွေ့ရပါတယ်။ဖူဂရီယာဘုရားကျောင်းမှာတွေ့ရတဲ့ယေရှုယနေ့ခေတ်မှာယေရှုကိုတွေ့ကျင်နေတဲ့သူတွေကဘုရားကျောင်းကိုသွားရောက်လို့ရှိကြပါတယ်။အသင်းတော်ကခရစ်တော်ရဲ့အိမ်ဖြစ်တာကြောင့်သူ့ကိုအမှန်တကယ်ယုံကြည်သက်ဝင်သူတိုင်းကိုစောင့်မျှော်နေမှာအသေးချာပါပဲ။ဒါပေမဲ့1990ပြည့်နှစ်ဆိုဖီယာဖူဂရီယာရှိဘုရားကျောင်းတစ်ခုမှာတော့မေရှိယအမှန်တကယ်တရှိနေရဲ့လို့လူအများကိုယုံကြည်လက်ခံသွားစေရဲ့အော်စရာဖြစ်ရတဲ့ခုဖြစ်ပြခဲ့ပါတယ်။ Chuck အခမ်းအနားတွေထဲကတခုရဲ့ဗီဒီယိုဖိုင်တခုကပြန့်နှံ့သွားပြီးနောက်မှာအသင်းတော်တခုလုံးရဲ့ဝိပုကိုးကွယ်ခြင်းကိုယေရှုခရစ်ကမတ်တဲရက်လျက်စောင့်ကြည့်ခံယူနေရကိုမြင်တွေ့ခဲ့ရပါတယ်။မိတ်ဆွေတို့ရောမြင်ကြရဲ့လား။အမှုတော်ဆက်လက်လှုပ်ဆောင်နေစမှာယေရှုသခင်ကအသင်းတော်ရဲ့အလဲမှာရက်နေခဲ့ပုံရပါတယ်။ပုံပြီးစိတ်ဝင်စားစရာကောင်းတာကသတင်းတင်ပြချက်တွေအရအမှုတော်လှုပ်ဆောင်စဉ်အတော်တွင်းမှာဘသူကောင်းမအဲ့အဖြူရောင်ဝစ်စုံတဲ့လူကိုမတွေ့ရှိခဲ့တာပဲဖြစ်ပါတယ်။နှစ်နှိုင်းငယ်ကြမှာမှုခင်စေးပညာကျွမ်းကျင်တွေကဗီဒီယိုဖိုင်ကိုတေချာစစ်ဆေးကြည့်ခဲ့ပေမဲ့ဘလို့တီးပြပြုပြင်ထားခြင်းမှမရှိရကိုတွေ့ခဲ့ကြရပါတယ်။တိန်နိုင်တဲ့ကယေရှုလွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကအာဂျင်တီးနားနိုင်ငံမှာမိုနီကာအရာဗိုင်းယိုအမည်ရှိအမျိုးသမီးတစ်ယောက်ကတိန်ထဲမှာယေရှုခရစ်တော်ပေါ်ထွက်လာတယ်လို့ဆိုတဲ့ဓာတ်ပုံတစ်ပုံကိုမျှဝေလိုက်ရကနေအင်တာနက်ပေါ်မှာပြန့်နှံ့သွားခဲ့ပါတယ်။သူမပြောမုံရမိုနီကာကသူမဟာအပြင်ထွက်ပြီးကမ်းခြေမှာလမ်းလျှောက်နေတဲ့ကောင်းကင်ကိုမော့ကြည့်လိုက်တဲ့အခါအဆောင်ပိုင်းမှာတော့တာမန်အတိုင်းပဲဘာမှသတိမထားမိခဲ့ပါဘူး။ဒါပေမဲ့တေချာအာယုံစိုက်ကြည့်တဲ့အခါမှာတော့သူမကိုကြောချမ်းမိစေတဲ့အရာတစ်ခုကိုတွေ့ရှိလိုက်ပါတယ်။ဒါကတော့ကောင်းကင်ကတိမ်ထုထဲမှာဖြစ်ပေါ်နေတဲ့အရာတစ်ခုကယေရှုခရစ်ရဲ့ပုံသဏ္ဍာန်နဲ့ဆင်တူနေတာပဲဖြစ်ပါတယ်။မိုနီကာကတိမ်ထဲမှာဖြစ်ပေါ်နေတဲ့အရာကယေရှုခရစ်ရဲ့ရုပ်ပုံမှန်ချက်ချင်းသိရှိသွားပြီးတုံလုံးချောက်ချားသွားကဖုန်းနဲ့ချက်ချင်းပဲဓာတ်ပုံရယူလိုက်ပါတယ်။မိုနီကာကပုံကုန်အင်တာနက်ပေါ်တင်လိုက်တဲ့အခါမှာတော့အားလုံးကိုအံ့ဩသွားစေခဲ့ပါတယ်။ဘရာဇီးနိုင်ငံရှိရီယိုဒီဂျနေရိုမြို့ရှိယေရှုခရစ်ရုပ်ထုနဲ့ဆင်တူနေကြောင်းအားလုံးကသိရှိသွားကြပါတယ်။တရဖူဆောင်းထားပြီးလက်နက်ဖက်စံတန်းထားပုံကယေရှုရဲ့ရုပ်ပုံတော်နဲ့ကိုက်ညီနေပါတယ်။လဝကတိုင်ပေါ်ကခရစ်တော်2020ခုနှစ်ကိုသတိရကြသေးရဲ့လား။ကမ္ဘာတောင်းမှာကိုရိုနာဗိုင်းရပ်စ်ပြန့်ပွားမှုကြောင့်လော့ဒ်ဒေါင်းတွေချထားရပြီးအားလုံးက stay home နေကြရတဲ့ကာလဖြစ်ပါတယ်။ဒီအချိန်လူတိုင်းကအချိန်ကုန်စေဖို့ social media ပေါ်မှာအချိန်ဖြုံးနေကြရတဲ့အချိန်ကိုလံဘီယာနိုင်ငံမှာတကယ်ကိုအံ့ဩစရာဖြစ်ပျက်တစ်ခုဖြစ်ပွားခဲ့ပါတယ်။ဘာကာကင်မျိုးတော်ရဲ့တစ်ပင်တစ်ပင်ပေါ်ကအကိုင်းခတ်တွေမှာထူးခြားတဲ့အရာတစ်ခုပေါ်ထွက်လာပြီးဒါကအင်တာနက်ပေါ်လှည့်မြန်စွာပြန့်နှံ့သွားခဲ့ပါတယ်။လောဘကတိုင်ပေါ်ကယေရှုခရစ်ရဲ့ပုံသဏ္ဍာန်ဖြင့်လူများကမှတ်ယူခဲ့ကြပြီးတတိုင်းပြည်လုံးရဲ့အာယုံကိုလှည့်မြန်စွာဖန်ဆာသွားနိုင်ခဲ့ပါတယ်။ရုပ်ပုံကကားတိုင်ပေါ်ရှိယေရှုခရစ်ရဲ့ပုံနဲ့တကယ်ပဲဆင်တူလှပါတယ်။တချို့လူတွေကဒါဟာအတူယောင်တိုက်ဆိုင်မှုတွေကြောင့်လို့ညင်းဆိုရကနေပြီးပုံမှုပြန့်နှံ့သွားခဲ့ပါတယ်။လူထောင်ပေါင်းများစွာအတွက်ကတော့ကာယယောဂဖြစ်ပွားနေချိန်ခရစ်တော်ရဲ့ရုပ်ပုံပေါ်ထွက်လာခဲ့တာကသူတို့အတွက်ယုံကြည်မျှော်လင့်ချက်တစ်ခုဖြစ်ခဲ့ပါတယ်။ယေရှုခရစ်ဝင်ပူခြင်းဒီဗီဒီယိုမှာတော့ဖုန်းတော်ကြီးတစ်ပါးစီခရစ်တော်ရဲ့ဝိညာဉ်တော်ဝင်ရောက်ခဲ့တာကိုတွေ့မြင်ရမှာဖြစ်ပါတယ်။1999ခုနှစ်စက်တင်ဘာလ17ရက်နေ့မှာကမ္ဘာငြိမ်းချမ်းရေးအထိမ်းအမှတ်အနေနဲ့နယူးယောက်မြို့ကဘက်ထရီပတ်မှာလူထောင်ပေါင်းများစွာစုဝေးခဲ့ကြပါတယ်။
အစောပိုင်းမှာဒေသခံဖျားကြောင့်တစ်ခုရဲ့ဖျော်ပြတင်ဆက်ခြင်းအပအဝင်လှုပ်ရှားမှုများစွာပါဝင်ခဲ့ပါတယ်။အခမ်းအနားရဲ့ဝိပုစုတောင်းမှုပိုင်းမှာတော့အမန်တကယ်ထူးဆန်းတဲ့အရာတစ်ခုဖြစ်ပျက်သွားခဲ့ပါတယ်။စုတောင်းနေစဉ်တွင်အသင်းတော်ကိုဦးဆောင်ခဲ့တဲ့ပရိုဖက်ဆာဂျရက်ကခရစ်တော်တုံးဆောင်ခဲ့တဲ့ပအောင်မှုကိုယူလိုက်တဲ့အခါမှာဘဒူညီရဲ့အတန်တမျိုးပြောင်းလဲသွားခဲ့တာက
မိသွားကြပါရယ်ဖာသာကိုယေရှုခရစ်ရဲ့ဝိညာဉ်တော်ဝင်ပူးနေတယ်လို့အားလုံးကယုံကြည်သွားကြပါရယ်ဒါကအချက်ချင်းပဲပြန့်နှံ့သွားခဲ့ပြီးခရစ်တော်ကိုယ်တိုင်ပဲဖြစ်ရမယ်လို့ယုံကြည်သွားခဲ့ကြပါရယ်မျက်လုံးတွေပွင့်လာတဲ့ယေရှုရုပ်ထု2015ခုနှစ်မှာမက္ကစီကိုနိုင်ငံစာတီယိုမြို့ရှိဘုရားကျောင်းတစ်ခုမှာဗီဒီယိုဖိုင်တစ်ခုကတစ်ကမ္ဘာလုံးကိုတုံ့နှုတ်သွားစေခဲ့ပါတယ်။ဗီဒီယိုထဲမှာယေရှုခရစ်ကမျက်လုံးဖွင့်ကပရိသတ်ကိုငုံကြည့်နေရကိုမြင်တွေ့ခဲ့ရပါတယ်။ဒီဗီဒီယိုကိုစမ်းချိန်ရဖြစ်ရက်တွေမှာကျွမ်းကျင်သူဖြစ်ခံယူထားတဲ့ Ivan Academy ဆိုတဲ့အမျိုးသားကမျှဝေထားခဲ့တာဖြစ်ပါတယ်။ချက်ချင်းဆိုသလိုပဲယေရှုခရစ်ကငါတို့လူသားတွေကိုစောင့်ကြည့်နေရဆိုတဲ့သက်သေတစ်ခုပဲဆိုပြီးအင်တာနက်မှာပြန့်နှံ့သွားခဲ့ပါတယ်။ရိုမန်ကက်သလစ်ချာ့ချ်ကဗီဒီယိုနဲ့ပတ်သက်ပြီးဘာဖြစ်ရှင်းချက်မှမထုတ်ခဲ့ပေလူအများစုဟာဒါဟာအစစ်မှန်ပဲလို့ယုံကြည်လက်ခံခဲ့ကြပါတယ်။အကမီယောကိုရိုင်းကလည်းဒီဗီဒီယိုဖိုင်ဟာအစစ်မှန်ဖြစ်ကြောင်းအခိုင်အမာပြောဆိုခဲ့ပါတယ်။ကျွမ်းကျင်သူတွေနဲ့ယေပရောဟိတ်အများအပြားကဗီဒီယိုကိုစစ်ဆေးခဲ့ပြီးသူတို့အားလုံးကအစစ်မှန်ဖြစ်တယ်လို့ကောက်ချက်ချခဲ့ကြောင်းသူကပြောကြားခဲ့ပါတယ်။ဒါကတစ်ကမ္ဘာလုံးကလူတွေအတွက်ငင်းခုန်ဆင်းရဲစရာကိစ္စတစ်ခုဖြစ်ကြံရှိခဲ့ပါတယ်။၆တုံးပေါ်ကခရစ်တော်ခရစ်ယာန်ဘာသာကိုယုံကြည်သူတိုင်းကိုမင်းရဲ့တမန်ယောကြောင့်မဟုတ်တဲ့နေရာတွေမှာတော့ခရစ်တော်ရှိနေကြောင်းပြသနေတဲ့အထောက်အထားတွေရှိတယ်ဆိုတာပြောပြပါလိမ့်မယ်။နှစ်တွေကြာလာတာနဲ့အမျှဒါတွေကတကယ်ပဲဆိုတာကျမတို့တစ်ဖြည်းဖြည်းသိရှိလာခဲ့ရပါတယ်။နောက်ထပ်ဗီဒီယိုကလစ်တစ်ခုကတော့အဲ့ဒီဖြစ်ရပ်တွေကတစ်ခုကိုပြသနေပါတယ်။ဒီမှာကြောက်ဆောင်တစ်ခုပေါ်ကနေယေရှုခရစ်ရဲ့မျက်နှာပုံပေါ်နေရကိုကျမတို့မြင်တွေ့ရပါလိမ့်မယ်။ဒီဗီဒီယိုကိုရိုက်ယူသူကပန်းခြံအတွင်းထုံးစံတိုင်းလမ်းရှောင်လာစဉ်ကျောက်ဆောင်ထိပ်ပေါ်မှာပုံမှန်မဟုတ်တဲ့သဏ္ဍာန်တစ်ခုကိုသတိပြုမိခဲ့ကြောင်းရှင်းပြခဲ့ပါရယ်။ဒေသကြီးကြီးရဲ့အခါမှာယေရှုခရစ်ရဲ့မျက်နှာပုံသဏ္ဍာန်ဖြစ်ကြောင်းသိကြလာခဲ့ပါရယ်။ဒီဗီဒီယိုနဲ့ပတ်သက်ပြီးတချို့ကမတူလောက်ပါဘူးလို့ပြောဆိုကြပေမဲ့ဗီဒီယိုဖိုင်ကိုတင်ခဲ့တဲ့သူကအခိုင်အမာတုံ့ပြန်ပြောဆိုခဲ့ပါရယ်။မိတ်ဆွေတို့ကဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးဘလို့ထင်သလဲရှင်။ comment ထဲမှာပြောသွားပေးခဲ့ကြပါဦးရှင်။ကောင်းကင်ရဲ့အထက်မှာလင်းလက်နေတဲ့ခရစ်တော်လွန်ခဲ့တဲ့နှစ်အနည်းငယ်ကနာမည်ကြီးသွားခဲ့တဲ့ဒီပုံကိုပြန်ကြည့်ကြည့်လိုက်ကြရအောင်။အီတလီမှာနေထိုင်တဲ့အာဗီရိုလူဘရူတိုဆိုတဲ့အမျိုးသားတစ်ယောက်ကဆိုရှယ်မီဒီယာမှာတင်တိုက်တဲ့ကထွက်ပေါ်လာတဲ့အလင်းရောင်မှာယေရှုခရစ်တော်ကိုရိုက်ကူးထားတဲ့ဓာတ်ပုံကိုတင်လိုက်ရာကပြန့်နှံ့သွားခဲ့ပါတယ်။သူကဆိုရှယ်မီဒီယာကိုအသုံးပြုခဲ့သူဖြစ်ပြီးညနေနေဝင်ချိန်မှာညစာစားနေတဲ့ကောင်းငင်ကိုငေးကြည့်လိုက်ရာကတောက်ပစွာထွက်ပေါ်နေတဲ့အလင်းရောင်မှာလက်နှစ်ဖက်ဆန်တန်းလျက်ရှိတဲ့ခရစ်တော်ရဲ့ပုံရိပ်ကိုတွေ့မြင်လိုက်ရတာဖြစ်ပါတယ်။ဒီပုံကအတော်လေးဆွဲမက်ဖွယ်ကောင်းပြီးအံ့ဩဖို့ကောင်းတာကြောင့်ဓာတ်ပုံရက်ယူလိုက်ကယုံကြည်သူတွေထံမျှဝေလိုက်ပါတယ်။ပုံရဲ့အလားတရားကသူ့ကိုအံ့ဩမှင်းသက်သွားစေခဲ့လို့ caption မှာထည့်ရေးထားခဲ့ပါတယ်။အဲဒီနောက်သူကတခြားသူတွေကိုပါမျှဝေရမယ်လို့ဆုံးဖြတ်လိုက်ပါတယ်။အခုချိန်ထိကောင်းကင်အလင်းရံတွေကထွက်ပေါ်နေတဲ့ခရစ်တော်ရဲ့ပုံတော်ကယုံကြည်သူတန်းပေါင်းများစွာသောပရိသတ်တွေထံဆက်လက်ပြန့်နှံ့နေစေပဲဖြစ်ပါတယ်။အားလုံးပဲကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်။